ဝင်တဲ့လူဝင်တဲ့နောက်လျှောက်လဲရင်လည်းပဲမောတာပဲဝင်တယ်ကဘယ်ထိသွားလဲချက်ထိသွားတာအဲ့ဒါလေချောင်းနဲ့လိုက်ရင်ကောင်းနဲ့လိုက်ချက်ထိအောင်လိုက်အဲ့ဒါအပေါ်ပဲအလောက်ကနော်ဣတ္တနေရာကစောင့်နွားဣတ္တနေရာကစောင့်ဆိုတာလည်းပဲထွက်လေဝင်လေထိတဲ့နေရာကစောင့်ဖမ်းပေါ့ဘယ်နေရာကစောင့်ဖမ်းလဲ You should try to catch your mind mankind on the touching place with the breath and nose spray အဲ့လိုပြောတာဥမာဝါကောင်းနေတော့နော်နာသီးပြထွက်လေဝင်လေနဲ့တကောင်းတဲ့ ठी ဆိုတဲ့နေရာလေးကစောင့်နေအဲ့ဒီနေရာဖမ်းနွားလေးအိတ်နေတဲ့နေရာမှာတခါတည်းပန်းပြီးတော့နှာခေါင်းရောလက်ပင်းရောကျိုးနဲ့ချိလိုက်ချိပြီးတော့ငုတ်တစ်ခုခံခံရိုက်ပြိဿကြီးဘာလုပ်လဲငုတ်တစ်ခုခံခံရိုက်ငုတ်တစ်ခုခံအောင်ရိုက်ပြီးတော့ကျိုးတစကနွားလက်ပင်းနှာခေါင်းချိထားတယ်ကျိုးတစကငုတ်မှချိထားတယ်ရိပ်မိလားကျိုးကျိုးရစဘယ်မှာချိငုတ်ပါကျိုးရစကနွားလည်းပဲမှာစိတ်ဆိုတာနွားယောဂီကနွားចောင်းသားအဲဒီစိတ်ဒီဟူသောနွားကိုတတိဆိုတဲ့ကျိုးနဲ့ထွဲလေဝင်လေပေါ်မှာလဲခြိထားမယ်အေး sorry စိတ်ပေါ်မှာလဲခြိထားမယ်ထွဲလေဝင်လေပေါ်မှာလဲခြိထားမယ်နှစ်ချက်နော်စေတီပရိသတ်ရေနွားအဲ့ဒီမှာကျိုးရစချီလိုက်ထွဲလေဝင်လေသည်နွားချီရမယ်ချီတိုင်ချီတိုင်ဘာတယ်လဲအဲ့ဒီတိုင်မှာလဲတစချီတာနွားကိုလည်းပင်ကျိုးနေချီတိုင်ငုံမှာချီသလိုချီမိပြီဆိုတော့တခါမှကျိုးချီမခံရတဲ့နွားခူးမှဖမ်းချီတော့ဒီအကောင်ကမနေဘူးယုံယုံပြီးတော့အိမ်ပတ်ပြီးတော့ပြင်းနေလိမ့်မယ်ပရိသတ်ကြီးဟုတ်လားအင်္ဂလိပ်လည်းဒီလိုပဲအမေရိကန်လည်းဒီလိုပဲတရုတ်ကလာလည်းဒူဒူပဲလူမျိုးသာကွာတာအဲ့ဒီမှာပြင်းနေတာဒူဒူပဲအစ္စလာဟိန္ဒူမွတ်စလင်ဘာသာရေးသာကွဲတာထွက်လေဝင်လေနဲ့စိတ်နဲ့ဒီတိုင်းဒူဒူပဲမဟုတ်လားဓမ္မ is a universal နော်အဲ့တော့ church မှာလုပ်လို့လည်းရပါတယ် monster မှာလုပ်ရင်လည်းရပါတယ်ချွေးကောင်မရပါတက်လည်းဝင်လည်းရပါတယ်တော့ဘာသာရေးနာမည်မခံခြင်းဘူးချုပ်ပုတ်ထဲသွားလုံးမယ်ရပါတယ်လူမသိကောင်အိမ်သားတကားပိတ်အထုတ်လည်းဖြစ်ပါတယ်နော်အဲ့ဒါလိုဘုန်းကြီးတို့ပြောပါတယ်အလုံးဒီလိုစ조사ကြဒါဝါပိစ်တွေပထမဦးစွာ individual peace ကို now how to establish your in your love ဒါနွားလေးယုံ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 ပြီးတော့နေတော့အရေးကြီးတဲ့ကိစ္စကတက်တိုင်ခံရမခံရတိုင်ကျွတ်ရင်အဲ့ဒါနွားလွတ်တယ်ခြေတိုင်ကလည်းခိုင်မစေနော်ခြေတိုင်လေးကျွတ်သွားရင်နွားလွတ်တယ်ကျိုးပြရင်လည်းပဲနွားလွတ်တယ်အဲ့တော့တိုင်ငုတ်ကလေးခံရမယ်ဆိုတာကထွက်လေဝင်လေထင်းနေရထွက်လေဝင်လေပျောက်သွားရင်အဲ့ဒါတိုင်ကျွတ်ပြီယောဂီတွေတိုင်ခဏခဏကျွတ်တယ်ထင်ပါနော်တတိလွတ်ရင်တဲ့ပရိသတ်ရဲ့နွားလွတ်အဲ့ဒါကျိုးပြတ်တာတတိလွတ်တာကကျိုးပြတ်တာအဲ့ဒါကြောင့်အလုံးကျိုးလဲခိုင်ပါစေတိုင်လဲမြဲပါစေထွက်လေဝင်လေထင်းလာအောင်တတိပဒံသုံးပါဗျာဒီကံဝါအတ္တသံတော်ဒီကံအတ္တသမိတိပဇာနာတိဆိုတာအဲ့ဒါထွက်လင်ဝင်လေထင်းလာအောင်ပြောတာထွက်လင်ဝင်လေကိုခက်ရှီရှီကလေးခက်လေးလေးနဲ့ဒီပန်းအင်လောင်းကပေါ့နော်ရှီရှီလေးနဲ့လင်းလေးနဲ့ကလေးရှူပေးလိုက်လို့ရှိရင်ကျိုးမပြတ်တော့ဘူးထင်ရှားလာအဲ့ဒါရှီရှီလေးပြင်းပြင်းလေးရှူဆိုတာအဲ့ဒီဒိဗ္ဗေကျိုးပြတ်မှာဆိုလို့ Oh sorry တိုင်ကျွတ်မှာဆိုလို့အဲ့ဒီပေါ်မှာစိုင်းပြီးတော့စရဲမိအောင်ဖန်းအလယ်မိအောင်ဖန်းအဆုံးမိအောင်ဖန်းအဲ့ဒါကဘာလို့လဲကျိုးမပြတ်အောင်လိုက်တာအဲ့ဒါဟာ technique ပဲနည်းပဲ how to establish the peace of the world within ourselves ကိုယ်ထဲမှာအင်ဂျန်ရေးကိုဒီလိုတိဆောက်အဟုမနွားတိုင်ပါပတ်ပြီးတော့ပြေးရည်ရည်တဲ့နွားကိုဟိုနွားကြောင်သားလက်ထဲမှာမရှိလဲခြေလုံးရှိတယ်နော်ပပြေးတဲ့ကောင်ခြေလုံးနဲ့တပုံးပုံးချဒီဘက်ကချဟိုဘက်ပြေးဟိုဘက်ကချဒီဘက်ပြေ
တိုင်လဲခိုင်တယ်ကျိုးလဲခိုင်တယ်ဆိုတဲ့အတွက်ကြောင့်ဒီနွားပတ်ပြင်းရင်ပြင်းရင်နဲ့ဘာဖြစ်လဲကျိုးကပြင်းပြင်းချင်းဘာဖြစ်လာတိုးတိုးပြီးတော့လာသူရဲ့ပြေးစရာ range poly နည်းမီမရှိတော့အဲ့ဒီအချိန်မှာနန်းနန်းလေးဖိချပေးလိုက်ဒီနွားလေးကမောပြီးတော့ပြေးစရာနယ်လဲကုန်သွားတော့တိုင်ကျင်ရင်မှာနွားလေးဘာဖြစ်လဲငြိမ်ပြီးတော့မောပြီးအိတ်သွားငါယောဂီတမာတိရပြီလို့ထင်တာမဟုတ်ဘူးနိုင်ငံမှီပြီးတော့အိပ်ပြောနေကြနွားအိပ်တယ်လို့အိပ်ကုန်ကြတာတဲ့ခုလည်းအိပ်တော့မယ်နီးလာပြီတော်တော်ပြင်းစရာကောင်းတဲ့တရားကိုကြနော်ဝိပဿနာတရားဆိုတာအဲ့တော့ဝိပဿနာမပါဘဲနဲ့ကပ္ပငင်းချမ်းကြီးကတော့မရတာအမှန်ပဲပြိဿယဟုတ်လားအဲ့တော့စိတ်ကိုနာသီးပြန်ထိရန်အရမှာထွက်လေဝင်လေနဲ့နာသီးပြန်တဲ့ဖုတ်ထောကာသတတ်ချင်း place မှာအဲ့ဒီမှာ fix သွားချာချနာနာလှုပ်ထားနိုင်ရင်ပရိသတ်ရေမနောခန္ဓာမှန်ကန်မသွားဘူးလားအတွေးတွေမှန်သွားတယ်သမာသင်္ကပ္ပအလိုလိုပြီးတယ်ဟုတ်လားအယူဆလည်းမှန်လာတယ်ဘယ်လိုအယူဆမှန်လာလဲတလဲလို့ဆိုတော့ခုနပြောထားတယ်လမ်းပေါ်မှာပတ်သွားနေတယ်လေပရိသတ်ရေမှန်သွားပြီနွားသွားတယ်မှန်သွားလဲဟိုလူကြီးဗမောင်းတယ်နွားမောင်းတယ်မောင်းတယ်လူရေသွားတတ်တယ်နွားရေမသွားတတ်တယ်လဲရေသုံးခုကွဲမသွားဘူးလားအဲ့ဒါ understand realities ပဲအရှိကိုတကယ်နားလဲသွားတယ်မိမိရဲ့ကိုယ်ထဲမှာလည်းပဲဒီတိုင်းနားလဲရမယ်နော်ပရိသတ်ရေစိတ်ဘုရားဗာနဲ့တူတယ်လဲဆိုငွားမောင်းတဲ့လူနဲ့တူတယ်ဒီကုလုံးမှာလှုပ်ရှားတဲ့ဝါယောဓာတ်ဗာနဲ့နွားနဲ့တူတယ်လှုပ်ရှားတဲ့သောတတ္တိရှိတဲ့ဒီအလုံးထည်ကြီးကိုယ်ရည်ကြီးကဘာဖြစ်လဲလဲကြီးလို့ပဲဆိုလို့ရှိရင် he understand realities within himself ကိုယ်ထဲမှာဘာကိုနားလည်သွားတာလဲအရှိကိုနားလည်သွားတာခေါကိုဘုရားရှုခိုးနေရင်နဲ့အဲ့ဒီရှိတဲ့နားလည်သွားဟာကောငါလူပညာတွေတက်ကုန်ပြီဆိုကျင့်တတ်တာဗောဗျာအာလရှင်မြတ်ကိုရှိခွင့်နေရင်တဲ့ဒါတွေနားလည်သွားတော့အာလရှင်မြတ်ကငါလူသူတော်ကောင်းဖြစ်သွားပြီဆိုပြီးတော့မကျင့်တတ်ဘူးလားကျင့်တတ်တာပဲဒါကြောင့်အီရန်နေလှုပ်လှုပ်ကြတာနော်အဲ့လိုဖြစ်တာအဲ့ဒါကြောင့် religion for worship ဓမ္မ for daily practice ဓမ္မကနေစဉ်ခြင်းမို့ religion ကတော့ကိုယ်ကိုယ်ဖို့ရှိခွင့်ပါသူရသူတခြားစီထားလိုက်ကိုယ်အလုပ်လေးကိုမှန်မှန်လုပ်ကြဟုတ်လားကောင်းပြီအဲ့ဒီတော့ realities ကိုစနစ်တကျနားလည်သွားတဲ့ပုဂ္ဂိုလ်အတွက်အဲ့ဒီ realistic understanding ကိုနည်းနည်းမြင့်လိုက်နည်းနည်းမြင့်လိုက်တော့ဒီနာသီးပြားထွက်လေဝင်လေနဲ့ထိဆိုတဲ့နေရာမှာစိတ်ကိုတတိနဲ့ခြီလို့မိနေပြီဆိုလို့ရှိဘယ်မှမရွေးတော့ဘူးဆိုလို့ရှိအဲ့ဒါသမာဓိလို့ပြောခြင်းပြောမပြောခြင်းတဲ့ကိစ္စမရှိဘူးငြိမ်နေတဲ့ဥစ္စာလေးကပြိတ္တရဲ့တဟာ temporarily peace of the world ပဲခဏအခိုက်အတန့်လေးငြိမ်းနေရင်ခိုက်အတန့်လေးပါရလိုက်တာလေငြိမ်းချင်ရင်ရလိုက်တာဘာတွေငြိမ်းသွားလဲလောဘဒေါသမောဟနော်စိတ်ဆိုတာအဲ့ဒါတွေတိုက်တာလောဘလောဘချင်းတိုက်တယ်လောဘနဲ့ဒေါသနဲ့တိုက်တယ်ဒေါသနဲ့လောဘနဲ့တိုက်တယ်အဲ့ဒီလောဘဒေါသတွေတိုက်ဖို့ရတဲ့မောဟနောက်ကနေပြီးတော့မြှောက်ပေးအဲ့ဒီသုံးခုလှည့်ပတ်တိုက်နေတာကိုဘာခေါ်လဲဒါကဘာစစ်ခေါ်တာလဲမိမိကိုယ်ထဲမှာတိုက်တယ်လို့အပြင်ဘက်မှာလည်းတိုက်တယ်သုတ္တနာတိုက်သုတ္တနာတိုက်ဟိုလူလည်းတိုက်ဟိုလူလည်းတိုက်လူတိုင်းရဲ့စိတ်ထဲမှာဒါတွေလှည့်ပတ်တိုက်ခဲ့နေတာကိုဘာခေါ်တာလဲစစ်တိုက်တဲ့ခေါ်တာ The worst started from the mind စစ်သည်ဘယ်ကစားစိတ်ကစားအဲ့ဒီစိတ်ကိုဖန်ထင်းလိုက်နိုင်တာနဲ့တပြိုင်တည်းတည်းအလုံးပါရတာလဲငြိမ်းချမ်းရေးရပါတယ်ကိုယ်သမာဓိဖြစ်အလုံးဗာငိမ့်ချမ်းလဲနိဝရဏ၅ပါးငိမ့်ချမ်းသွားတယ်ဝိတိတ်ကမကိလေသာတွေကသီလနဲ့ငိမ့်သွားတယ်ပရိယုဋ္ဌာဏကိလေသာတွေဟာသမာဓိနဲ့ငိမ့်သွားတယ်နည်းနည်းလေးအပရိလောက်ပြီးတော့ကြည့်ကြည့်လိုက်ဒီနာသီးပြားမှာထိမှုသဘောကိုစိုင်းကြည့်နေတဲ့ပုဂ္ဂိုလ်ဘာနဲ့ဘာထိနေသလဲဆတ်ဆတ်ချင်းသဘောပေါက်နေမှာကတော့ထွက်လေဝင်လေနဲ့ဘာနဲ့လဲန
Nadibhyane. Tip of nose and breathing in and out, the attention momentarily. No? Kanaren durutini de lutui. Najara nakansurago, londware. Taliwili surago, londware. Deeper and deeper into realistic. A sheet in a rego, a lee in it when I recajar. Tea sure the ball even nalere. Nakale, to lullaby, twelve when they go let, lullaby, babe nale. Tea. While a lena chanted upon it as a lenu nagugo, long beat of bago vadi. Tea move the ball is deep. And it teed him a body in a body, tea to it in the lello. Penya go tell I. Patelile, Penya Sura Biotare, understand, DT. No, they say, Tirago Bacole, Long Dira Boho. Badwale, Ledwale, so that Binyam Ho. No, Nadware, Holua Mounted, Nuago Mounted, Lea Dware. Allah. Dami Meleve, Gava Urega, Jolara, Holuba Mounted, Le Mounted, Bioni Jabe Mola, Nua Mounted, Lubu Biole. This are the area. Every look the the other one, they manded this a jarro, Paramatta, this a core, no? Aria, Pshilu, diare, this a jarro, ma, breda, ye, the king, yin, yin, yara, da, aria, this a, de lo core. Iramia, Savia, Goramiaga, Telamia, she did, di, loca, de ma, tit. Telamia, she did, di, corema, tit, loca, surago, le, apaya, hotare. Loka ye chong yin go le hotare. Loka ye a song go le hotare. Loka a song gore lanzi nilebe di kure mabe hotare. Loka a song gore lanzi nzo chile ku breda ji nadiwe chain tara. The ti mola. Nyin ni radama di mola. Noa go chinon at the bobo jedelo koko go api ni raga waria be mola. Wariya, Tati, Tamadhi, Atisi Nalinira, Penya, Lilo Metala. Wariya, Tati, Tamadhi, Penya. Megan and Joya Beuza, but Megan's Rabrida, Divida. Any said that they Lilo did they correct Kanda, no? Bakandale? In this wave, di Loka de Mabeshida, Vemola. Loka so was what a lensura di Lilo me, Wariya. The D, the Mari, Penya. D. Lilone, Dwar. Eri Usago, Melo, Cora. Megan de Ashebarema, do I live up in a bee? Hola? Era Benemagile, Cana Mavesi. Twelve Willis Uraga Bemagile, D. Canare Mavesi. Era Loga Dile, D. Mave. Loga Asa Surale, D. Mave. Loga Son Surale, D. Mave. Loga Son Dwarre Lenzi Nilebe, D. Tema. Oh, let's have that. This sura cannot him, brother. This are two in Babji Bile, Nain Chambi Babji Bile, Nain Chamba. And I yaw, me be my doubt the less so ye, Timbo my doubt de loop. Yaw, any me be my name the less so ye, doubt de Timbo my ben yama po. Down need a Babji lo doubt the less long as I see. Hola, Lanza Pibi Pibi Gondore Kajara Babile, Miha, Pibi Jim Pibi Jim Ning Dore, Lanza Tete Tete Nidimia Kala Balo Babile, Miha Downy Mame, Yasavia Mena Mude Zagata Kong, Britaji Yabura Shire, Kinambura Nanawa Nadi Thambawa, Wiranda Seda Yadi Gibo Adame de Kina Biza. I will only send a nevandi, dear yet a young buddy boy. Ira me thangi yet an abani dangi dina this in a duati hotu, so that niyama.
ရေသာကြေယန္နာတကယ်ရှင်သူမြတ်ကြီးတို့ရဲ့သာနာမှာပူရဏဘဝဟောင်းကကံဟောင်းတွေခိနံကုန်ခဲ့လေပြီပြိဿရေပါရီကုန်သွားလဲဘဝဟောင်းကခန္ဓာအသိအသိကိုတိဆောက်တဲ့ကံဟောင်းတွေကုန်သွားတယ်အဲ့ဒါဘာနဲ့ကောင်းလို့သလဲဆိုခုနကပြောခဲ့တဲ့ပညာအစင်စင်မြင့်တင်ပေးခြင်းဖြင့်အဲ့ဒီကံတွေဟာပြည့်ပြည့်ချင်းပြည့်ပြည့်ချင်းသူတို့ဘာဖြစ်သွားတာလဲကုန်သွားတာဥပါနမရူပပရိစ္ဆေရပညာရလိုက်တာနဲ့ဒိဋ္ဌိနဲ့တွဲတဲ့ကံတွေအကုန်ကုန်တယ်ဟုတ်လားပြည့်စရာပရိကဟဉာဏ်ရလိုက်တာတဲ့ပရိသတ်ကြီးအဟိတုကဒိဋ္ဌိတို့ဟုတ်လားအဝိသမဟိတုကဒိဋ္ဌိတို့နဲ့တွဲသောဘာဖြစ်လဲကံတရားတွေကုန်သွားတယ်ပြည့်ပြည့်ချင်းပြည့်ပြည့်ချင်းကံတွေကုန်တဲ့သဘောဒီလိုမဟုတ်လားဥရိယဘယဉဏ်ကိုပိုင်လိုက်ပြီဆိုတာတဲ့ဖြစ်ချင်းပြချင်းပေါ့ဟုတ်လားအဲ့ဒီဉဏ်ပိုင်လိုက်တဲ့ယောဂီသည်ဘယ်ကံမျိုးကုန်လဲသတ္တဒဒိဋ္ဌိဥစ္စေတဒိဋ္ဌိနဲ့တွဲတဲ့ကံတရားတွေကုန်သွားတယ်ကံတွေပြည့်ပြည့်ချင်းပြည့်ပြည့်ချင်းဒီလိုကုန်သွားတာပြောတာအဲ့ဒါကြောင့်ယေသာကြေယဟန္တာသခင်ရှင်သူမြတ်ကြီးတို့ရဲ့သာနာမှာပုရဏေဘဝဟောင်းကကံဟောင်းနေခိဏံကုန်ခဲ့လေပြီနဝပိကမ္မကံသစ္ဆိုရမျိုးကိုလည်းပဲနတ္တိသဇုတစီတံဘဝဘဝအသိကိုဖြစ်စေနိုင်တဲ့နဝပိကမ္မကံသစ္ဆိုရမျိုးကိုလည်းပဲနတ္တိသဇုတစီစူဆောင်းထားတယ်လို့မရှိဘူးကံဟောင်းနေပြည့်ပြည့်ချင်းပြည့်ပြည့်ချင်းကုန်သွားနားလေတော်မူကြတယ်အဲ့ဒီကံကိုနောက်ကနေလိုက်ပြီးတော့အဖြစ်ပေးနေတာကအဝိဇ္ဇာတဏ္ဏအဲ့ဒီကံတရားပြည့်ပြည့်ချင်းပြည့်ပြည့်ချင်းကုန်သွားတော့သူတို့နဲ့တွဲဖက်ပြီးတော့ဖြစ်နေတဲ့အဝိဇ္ဇာတဏ္ဏတွေလည်းပညာကနည်းနည်းချင်းနည်းနည်းချင်းတတ်သွားလို့သူတို့ကုန်သွားတာပရိသတ်ကြီးဟွာလို့ပေါ့ဟိုနေဇတ်ဒေတာတစ်ခုမှာတောစွန်အုံပြားတစ်ခုမှာရွာတရွာမှာသဘုံနေထလို့ဆိုတော့အဲ့ဒါမြေပုံကြီးကြီးပြီးတော့စစ်စင်ကြီးခမကြီးတဲ့မှာစစ်ဘုံချုပ်ကြီးတွေစစ်ဦးစီးပုဂ္ဂိုလ်ကြီးတွေကနေမြေပုံထဲမှာထောက်ပြဒီလမ်းကြောင်းကနေသွားဒီလိုသွားဒီလိုသွားဒီလိုတိုက်ဆိုပြီးတော့ပရိသတ်ကြီးတိုက်ဖို့ရန်အတွက်အဲ့လားစစ်တပ်တရက်ကိုလွတ်လိုက်တာသွားတိုက်လိုက်ကြရောသွားတိုက်တော့တခါတဲ့သဘုံတွေကိုတိုက်ခိုက်ချေဖုံးလို့အကုန်လုံးပြီးလို့အောင်ပွဲကြီးဆင်ပြီးပြီးတတ်တယ်အကုန်ပြေးသွားပြီသဘုံတွေအကုန်ပြေးသွားပြီလဲဆိုရပါလို့လိုက်တယ်အောင်မြေဆိုပြီးတော့အောင်လံဆိုင်အဲ့ဒီတော့မှဘယ်သူလာလဲတော့စစ်တင်နာမရိယုံကြီးကကြွာလာပြီးတော့ဒီနေရာမှာအောင်ခွန်းတန်တွေပါတွေပေးသွားတာဗျာတကယ်တိုက်တုံးကစစ်တင်နာမရိယုံကြီးကပါကိုမပေါ့သူသွားတိုက်ခင်းတာဘယ်လိုတိုက်ဘယ်လိုတိုက်ညွှန်ရတာပဲဒီလိုပဲမဟုတ်လားတိုက်ပွဲကြီးပြီးသွားပြီဆိုတော့မှအောင်လံတင်းပြီဆိုတော့မှဘာလုပ်လဲရောက်လာပြီးတော့သူကအောင်မင်းကွန်ပေးသွားတာဒါပဲပါဆိုလိုတာလည်းသိလားကိလေသာတက်ကြီးကိုတဆင်းပြီးတဆင်းတဆင်းပြီးတဆင်းတိုက်သွားတာကသောသကပြောထားတဲ့ဝရိယတွေတတိတွေသမာဓိတွေပညာတွေပညာကလည်းဥပဒတာဉာဏ်စေတံကိုပြိဿရေတဆင်းစီတဆင်းစီကြည့်လိုက်နမရူပပြိစေရဉာဏ်ဆိုတော့ဘယ်သဘုံတွေသေးလဲမိစ္ဆာဒိဋ္ဌိ62ပါးသေးတယ်ဒါလို့မဟုတ်လားအာပြည့်စရာပရိကဟဉဏ်ဟိဆိုတော့ဘာသေးလဲအဲ့ဒုကဒိဋ္ဌိသေးတဲ့ဥဒယပယဉဏ်ဟိဆိုတော့ဘာသေးသွားလဲသတ္တရဒိဋ္ဌိဥစ္စရာဒိဋ္ဌိသေးတဲ့အဲ့ဒီလိုဉာဏ်စင်မကတပါးချင်းတပါးချင်းတိုက်တယ်တဲတယ်သွားတာကိလေသာတော်ကြီးရှင်းသွားတော့ဘာဖြစ်လဲနိဗ္ဗာန်တကားပေါ့ပေါ်လာတယ်မဟုတ်လားအဲ့ဒီမှာမက်ဆိုပြီးတော့ဝင်လာပြီးတော့လန်းခင်းပေးတာမက်စိတ်ကဘာလာလောက်တာလဲလန်းခင်းပေးလိုက်တော့မဲကလမ်းကြောင်းခင်းနဲ့ပြလိုက်ရောဖူကကြွလာတယ်သေနာပတိကျုပ်ကြီးလိုပဲတိုက်ပွဲကပြီးနေပြီ तू ကလာတယ်နောက်မှလာတာဟုတ်လားဖိုလ်စိတ်ကဝင်လာပြီးတော့မဲဆိုတဲ့ခင်းထားတဲ့လမ်းပေါ်လျှောက်သွားပြီးတော့ဘာအရသာခံစားလဲနိဗ္ဗာန်ဆိုဝင်သွားပြီနိဗ္ဗာန်အရသာခံစားတာမဲစိတ်ဖိုလ်စိတ်နှစ်ခုစီကိလေသာနဲ့ထွေးလာလုံလားသတ်ပုတ်တယ်ဆိုတာဘယ်တော့မှမရှိဘူးเนาะဝိပဿနာဉာဏ်ဆယ်ပါးကရှင်းပြီးတဲ့လမ်းပေါ်မှာသူတို့နှစ်ခုဝင်လာကြတာဗျာပရိသတ်ရဲ့နားလည်ရင်တော့အရသာရှိတဲ့ကိစ္စဘုန်းကြီးကတော့ဟာလာကြေတတ်လို့ပြောနေတာပရိသတ်နားချက်ဝင်မတတ်နိုင်ဘူး။ဝါဘီဆိုတဲ့ဥစ္စာနော်ဟာလာဂျွိုင်းဘုရှင်နဲ့ကိုဗီအာနန္ဒတို့ထိုင်ပြောလို့မရဘူး။
အဲ့ဒီကောင်းနှကောင်းတရားအထုံးမှရမှာဆိုကြတဲ့ဒီပဲရှင်းရှင်းပြောရဲအဲ့ဒါဟဲ့လားအဲ့ဒါပဲဆရာဟူစိန်တို့လိုကောင်းတွေတရားအထုံးမှဖြစ်မှာနော်ဗုဒ္ဓရှင်တော်ရဲ့မဂ္ဂင်တရား၈ပါးကိုလက်ခံနိုင်ရင်ဩကပ္ပရင်ချမ်းရေးဟာအဲ့ဒါဖြစ်သွားမှာအဲ့ဒါကြောင့် propagation ရ promotion ရ protection ရ meditation ရအကုန်လုံးက interrelated ဖြစ်နေတာပြန်လာပြန်လာဘာဖြစ်နေလဲအကုန်လုံးမိတွယ်ပြီးတော့နေနေကြတာပရိသတ်ကြီးနော်အဲ့ဒါခုပြောသားတဲ့အစီအစဉ်ကိုပရိသတ်ကြီးဟာတလံမြတ်ရှိသောခန္ဓာကိုယ်ထဲမှာတစ်ဘာနဲ့ဘာကိုကြည့်မလဲ reality နှစ်ကဘာကြည့်မလဲ truth နော်သစ္စာတရားအရှိတရားနဲ့အမှန်တရားဘယ်မှာရှာကိုယ်ထဲမှာရှာအရှိကိုအရှိတိုင်းသိရင်အဲ့ဒီတည်းဘာဆက်ရှာလဲအမှန်တရားရှာအမှန်တရားတွေးမှဘာကိုရမှာလဲငြိမ်းချမ်းရေးရသစ္စာတရားကိုဖယ်၍ငြိမ်းချမ်းမှုဆိုတာမဖြစ်နိုင်ဘူးတဲ့နော်အဲ့ဒါအလွန်ကျယ်ပြန့်တဲ့စကားလုံးပါဤတော့ခုနကဘုရားစကားကိုပြန်ကြောက်ကြည့်လိုက်ယန္နာပုဂ္ဂိုလ်ကြီးတို့သည်တဲ့ဘဝဟုံးကကံဟောင်းတွေကိုလည်းပဲဘာဖြစ်လဲဖယ်ထားခဲ့ပြီဘဝအသစ်ကိုတည်ဆောက်ဖို့ကံသစ်လည်းပဲမဆုဆောင်ဘူးယေသံယေယန္နာသခင်ရှင်သူမြတ်ကြီးတို့ရဲ့တဏ္ဍမှာပူရဏဘဝဟုံးကကံဟောင်းတွေခီနံကုန်ခဲ့လေပြီနဝံပိကမ္မံသံဘဝဘဝအသစ်အသစ်ကိုဖြစ်စေနိုင်တဲ့နဝံပိကမ္မံကံသစ်ဆိုရာမျိုးလဲနတ္ထိတဇောတသိမရှိပဲဘူးခေနပုရဏေနဝနာတိသံဘဝဝိရတာစိတ်တယတိကေဘဝသမိအာယတိကေဘဝသမိနောင်ဖြစ်ရမယ်ဘဝအသစ်မှာဝိရတာစိတ်တတ္တမေသောအာသာစန္ဒကိပြတ်တော်မူကြပါပြီအဝိရောလိစန္ဒဘဝစီပင်ဤတုတ္တေဤအတွက်လည်းပဲမျောလင့်ချက်အာသာစန္ဒကင်းလွတ်တော်မူကြလေကောင်းပြီဘဝစီပင်ရေတို့တည်းရေအတွက်လည်းပဲမျောလင်းနေအာသာဆန္ဒပြတ်ပြီတဲ့နိဗ္ဗန္တိဒီရာယထယံပတိပောပြောချင်တာဒီပိုက်ဒီရာပညာရှိတဲ့သူဖြစ်တော်မူကြကောင်းသောရေချင်းအနသခင်ရှင်သူမြတ်ကြီးတို့သည်ဘာနဲ့တူသလဲအယံပတိပောဣစီမိကွယ်သည်နိဗ္ဗာတိယထာငိမ့်သလိုပဲပရိသရေဘာငိမ့်သလိုလဲစီမိကွယ်ငိမ့်သလိုပဲဒီတရားကိုဟောတော့ကမြတ်စွာဘုရားရဲ့ရှေ့နားမှာစီမိကွယ်တစ်ခွက်ဟာငိမ့်ကွယ်တဲ့နဲ့ဒူးတယ်ဘုရားဒီစာဖတ်ရင်းနဲ့စဉ်းစားကြည့်ဘာကြောင့်လဲဆိုတော့အယံပတိပောဒီလိုပါတယ်ဘယ်လိုပါလဲအယံဆိုတာဤဒီဒါအယံဆိုတဲ့စလုံးလေးကဒါ this ဆိုတဲ့အဓိပ္ပာယ်မျိုးရအယံမပါဘဲနဲ့ဗတိပောစီမိခွဲ့သည်နိဗ္ဗာတိယထာဆိုလို့ရှိရင်เนาะအဲ့ဒါ common ဖြစ်တယ်အယံဗတိပောဆိုတော့ဒီစီမိခွဲ့သည်ဆိုတော့ဘုရားရဲ့ရှေ့နားမှာဒီတရားဟောနေစဉ်မှာဘာနဲ့တိုက်ဆိုင်စီမိခွဲ့တဲ့ကစီခန်းလို့မိတော့ငိမ့်တာနဲ့တိုက်ဆိုင်တယ်လို့ဘုန်းကြီးကတော့ဒီလိုဒီစာဖတ်ရင်းနဲ့တွေးကြည့်။အော်ပြတ်စွာဘုရားကလည်းကြုံနာလေးတွေကြည့်ပြောသွားတာပဲလို့ဒီလိုလေးသဘောပေါက်လိုက်တယ်ပေါ့ဗျာ။နော်ဟောနည်းပဲဒါကတော့အယံပရိမာအစီမြုံခဲ့သည်နိဗ္ဗာန်ရည်တာငိမ့်သလိုပဲ။ဟောဒီစီမြုံခဲ့သည်ငိမ့်သလိုတဲ့။စီမြုံခဲ့ဘယ်လိုငိမ့်လဲ။အဲမှာစီထက်ထားတယ်။မိစာထက်ထားတယ်။ပြိတ္တပြားမှာဘာဖြစ်လဲမီးတောက်တယ်အဲ့ဒီမီးစာကနေစီတွေကိုစုပ်ယူပြီးတော့ပြားကမီးကလောင်လောင်သွားတာစားစားသွားတာဖြစ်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 နဲ့စီတွေခန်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 သွားတဲ့အခါဘာဖြစ်လဲမီးတောက်တွေငိမ့်သွားစီခန်းလို့မီးစာကျွမ်းပြီးဆိုရင်ဘာဖြစ်လဲမီးတောက်ဟာငိမ့်ခွက်ထဲမှာဘာကြံတယ်လို့မေးခဲ့ရင်လှိုင်ကဘာပြောချင်းပြာတွေကြံတယ်လို့သွားမပြောဘာမှမကြံဘူးလို့သွားမပြောဘာကြံလဲပါဠိလိုပြောမယ်တန်တိစောစောကလောင်နေနော်မလောင်တော့ဘူးဆိုတော့ဘာဖြစ်တာငိမ့်နေလောင်တာပြောက်တော့ပြိတ္တကြီး
ဘာကြံလဲအမှောင်ပြောင်းရင်ဘာဖြစ်လဲအလင်းရောက်ပေါတာမရှိတော့ဒီမှာလောင်နာပြောက်တော့ဘာဖြစ်လဲငိမ့်နာကြံရမှာပေါ့အဲ့ဒါကိုမေ့နေတဲ့လူသိမရတာအလောင်ပြောက်ရင်လောင်ကျွမ်းနာပြောက်ရင်ဘာဖြစ်လဲငိမ့်နာကြံလောင်နာကတော့မြင်ရတယ်ဗျာကိုကိုတိုင်ခံရငိမ့်နာလဲကြကြံမျက်လုံးနဲ့ကြည့်တော့မတွေ့တော့ဘူးတွေ့သေးလားမီးတော့မီးလျံတွေကတော့တွေ့တယ်နော်။အိုရာဂဒေါသမောဟဇာတိစရာပြာတိမရဏအကုန်လုံးခံစားနေရတာအကုန်သိတယ်။အဲ့ဒါတွေငြိမ်းသွားရင်တကယ်ငြိမ်းသူကိုယ်တိုင်ကတော့ဘယ်လိုငြိမ်းနေဆိုတာသိလိမ့်မယ်။တကယ်မငြိမ်းမဲနဲ့အဲ့ဒီပုဂ္ဂိုလ်ကတော့ခွဲတဲ့ဗာကြံသေးလည်းဟိဘာမှမရှိဘူးဆိုတာလိုပဲနိဗ္ဗာန်ဆိုတာဘယ်လိုလဲဆိုရင်ဘာမှမရှိတာကြီးပဲလို့ဒီလိုပြင်းနေလိမ့်မယ်ပရိသတ်နိဗ္ဗာန်ဟာပါလဲဆိုတော့စီမိခွဲ့တဲ့မှာဘာနဲ့တူလဲအငိမ့်တကြံတယ်လို့ပဲတဲ့ခန္ဓာမှာຢာကဒေါသမောဟတွေအလုံးဘာဖြစ်သွားတာလဲငိမ့်သွားတဲ့သဘောလေးဒီတော့ဘုရားတော်ပရိသတ်ကြီးဘုန်းကြီးကမျက်မှန်တတ်ထားတယ်မျက်မှန်လေးနဲ့ကြည့်လိုက်တဲ့လူတွေကိုရှင်းရှင်းလင်းလင်းတွေ့တယ်နော်အဲဒီမျက်မှန်ကိုချုပ်ပြီးတော့ဘိုင်းနဲ့ကူလာဆိုတဲ့မှန်ပြောင်းတဲ့တတ်ကြည့်လို့ရှိရင်ဒီနန်းကလူတွေကဝါသွားဟိုးအဝေးကယူကင်းကြီးရှင်းတယ်နော်ဟာမှန်နေတစ်ခုတစ်ခုပါဝါရှိတယ်ဆေးရုံတွေကဓာတ်ခွဲကန်းကမိုက်ခရိုစကုပ်ကိုယူလာပြီးတော့ဒီလူတွေကြည့်ရင်ရသေးလားမရတော့ဘူးတောင်ထိပ်ကနေပြီးတော့ရှုခင်းကြည့်တဲ့ဘန်းနဲ့ကူလာကိုဆေးရုံနဲ့ယူသွားပြီးတော့သွေးကလေးတွေဖောက်ပြီးတော့ဘန်းနဲ့ကူလာနဲ့ကြည့်ရင်အဲသွေးတွေကပိုးတွေကိုမြင်သေးလားဒီမျက်မှန်နဲ့ကောမြင်သေးလားသူ့မှန်နဲ့သူ့အာယုံများနော်သူ့မျက်လုံးနဲ့သူ့ကြည့်စရာနဲ့သူ့အသူသိကြလေရှိတယ်မဟုတ်လားအဲ့ဒါပဲဓမ္မစက်ခုကိုမရမချင်းနော်နိဗ္ဗာန်ရဲ့အေးချမ်းပုံကိုပရိသတ်ရဲ့မမြင်နိုင်ဘူးတဲ့ရှုခင်းကောင်းကောင်းကြည့်တဲ့မိုက်ခရိုစကုပ်ကိုဓာတ်ခွဲကန်နဲ့ပို့ပြီးတော့သွေးတွေတွေးတွေကျင်ကြီးကျင်ငယ်တွေကြည့်ကြဘာမှမမြင်သလိုပဲဟုတ်တယ်မဟုတ်လားဒီကနေ့လူအများစုကတော့နိဗ္ဗာန်ကိုမှန်ပြောင်းနေကြည့်ကျင်တဲ့လူကပုံများနေတယ်နိဗ္ဗာန်ရောက်အောင်ကျင့်တော့မကျင့်ကျင်မှမှန်ပြောင်းနေကြည့်ကျင်တယ်အဲ့လိုဖြစ်နေတယ်အဲ့ဒါကြောင့်ဝါပိစ်ကမှန်ပြောင်းနေကြည့်လို့မရဘူးတဲ့ကျင့်မှရတယ်ဒါပဲဒါကြောင့်အယံပတိပောဣစီမိခွဲသည်နိပါတိယတံငိမ့်သွားသလိုပဲစေခမ်းလိုမိစာကျွမ်းနေဆိုရင်ပြိတ္တရေဘာဖြစ်တယ်မိတောက်တွေငိမ့်တယ်ဘာဖြစ်တယ်စီဆိုတာကိလေသာမိစာဆိုတာကခန္ဓာစီဆိုတာကအေးအဲ့ဒါကြောင့်စီလက်ထမဖြည့်ကြနဲ့ကိလေသာတိုးတဲ့အလုပ်တွေကိုလျှော့ကြ။ကဗတ်ငြိမ်းချမ်းရေးတကယ်ရခြင်းရဲ့တယောက်ချင်းရဲ့ငြိမ်းချမ်းရေးကိုရခြင်းရဲ့ဒီဘာတွေလျှော့ရမလဲ။ကိလေသာတိုးပွန်းစေနိုင်တဲ့လုပ်ငန်းတွေကိုလျှော့ကြ။ကိလေသာတိုးပွန်းစေနိုင်တဲ့အလုပ်တွေကိုလျှော့လိုက်ခြင်းဖြင့်ကိလေသာကိုလျှော့ပြီးသားဖြစ်ပါတယ်။နှစ်ကတော့individual ပြီးဆိုတဲ့တယောက်ကောင်းငြိမ်းချမ်းရေးကိုတည်ဆောက်ဖို့ရအတွက်မိမိရဲ့ခန္ဓာမှာအရှိတရားတွေကို observe လေ့လာပါမိမိကိုယ်မှာရှိတဲ့အရှိတရားတွေကိုဘယ်လိုရမလဲလေ့လာအရှိတရားတွေကိုမိပြီးဆိုတဲ့အခါကျတော့အဲ့ဒီထဲမှာဘာကိုဆက်ရှာမလဲအမှန်တရားကိုဆက်ရှာပါဒါပဲပရိသတ်ကြီးအဲ့ဒါဟာဘုရားတရားတော်နဲ့ကပငိမ့်ချမ်းရေးမှာအလုံးအရေးပါအရာရောက်တဲ့အချက်များဖြစ်ပါတယ်နော်အယံပတိပောဣစီမိခွေသည်နိဗ္ဗာန်တရားတငိမ့်သွားသလိုပဲဒီရာပညာရှိသူစုဖြစ်တော်မူကြတဲ့ယန္တာကင်ရှင်သူများကြည့်တော်သည်နိဗ္ဗာန်တီသန္တရာစေယဟအစက်ပြသဖြင့်ဇတ်ဆုံးခြုံငိမ့်၍ရုပ်သိမ်းတော်မူကြလေကောင်းတည်းသံဃေရိယသံဃာရော၌သံဃေယဟန္တသံဃာရော၌ဣရံပိယရဏံယရဏဟုသီသာဘွယ်ကောင်း၌ဤကုံတော်ပေါင်းသည့်ပဏိတံထုကေမွန်မြပါပဲဣဒေနသစ္ဆေနဤသို့နှုတ်သံဘောထုတ်ပြန်၍ဟုတ်မှန်သောသစ္စာစကားကိုဆွေးရသောကြောင့်
Duwadi hodu tadawarari chandaja vase tadi. Hello, Mia, we be up. Idame bonyam. Bari nyanada. Pisiya. Hodu shambhya. Yadvidado e. Dhammadana. Dhammapuza. Dhammadhavana. Dhammadedana. Ikamudhi. Bari nya e Atalamba Pshibhasi Dadi Ikamu Kudha Bhoga